မဲမင်္ဂလာပါခင်ဗျာအဒီဘန်ကို YouTube channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ Microsoft PowerPoint အသုံးပြုနည်း Tutorial 1အနေနဲ့ကျွန်တော်မျှဝေပေးချင်ပါတယ်ဒါကြောင့်ကျွန်တော်ကွန်ပျူတာနဲ့ဒီ Microsoft PowerPoint ပြုလုပ်ပုံလေးတွေကို Tutorial နဲ့အနေနဲ့တစ်ဆင့်ချင်းရှင်းပြသွားပေးပါမယ်မိတ်ဆွေတို့ကဒီ Microsoft PowerPoint နဲ့ပတ်သက်ပြီးဘာမှမသိသေးဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ tutorial လေးကိုကြည့်လိုက်တဲ့ဆိုရင်အကုန်လုံးနားလည်သွားပါလိမ့်မယ်ဟုတ်ပြီအဲ့လိုဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ကွန်ပျူတာတွေကဒီ home key ကိုသွားမယ် menu ကိုသွားမယ်ဒီထဲမှာsearch box မှာ Microsoft PowerPoint ကိုရိုက်ရှာလိုက်မယ် Microsoft PowerPoint Microsoft ဒီပေါ်လာပြီမိမိကွန်ပျူတာက Windows 10ပဲဖြစ်ဖြစ် Windows 11ပဲဖြစ်ဖြစ် Windows 8ပဲဖြစ်ဖြစ် Windows 7ပဲဖြစ်ဖြစ် Microsoft တွေကပါတယ်ဒီလို auto ပါတတ်တယ်နော်ပြီးအဲ့ဒါဒီလိုလေးကိုရိုက်ရှာလိုက်မယ်ရိုက်ရှာလိုက်ပြီဆိုတော့ Microsoft PowerPoint 2010ပေါ့ကျွန်တော်ရဲ့ရှေ့ကတော့2010နဲ့ပဲကျွန်တော်လုပ်ပြမှာဖြစ်ပါတယ်နောက်ပြီးမိတ်ဆွေတို့က2013နဲ့2011လို့ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့လို့တဘာဝအခြေခံအဖြစ်တော့တူပါတယ်အနည်းငယ်ပဲကွာသွားတာဖြစ်ပါတယ်ပြီးဒီတော့ကြောင့်ပြီးစေလို့လိုက်လို့ရနိုင်မှာဖြစ်ပါတယ်ဒီ Microsoft ကလည်းဖွင့်လိုက်မယ် Microsoft PowerPoint ဖွင့်လိုက်မယ်ဖွင့်လိုက်ပြီးဆိုရင်ဒီလိုလေးပေါ်လာမယ်ပေါ့ပေါ်လာပြီဆိုလို့ရှိရင်ဟုတ်ပြီကျွန်တော် Microsoft လေးပေါ်လာပြီဆိုလို့ရှိရင်ဒါဆိုလို့ရှိရင် Microsoft ရဲ့ test bar ပေါ့ test bar လို့ခေါ်တယ် Microsoft test bar ပေါ့အဲ့ test bar မှာဘာတွေရှိလဲဆိုလို့ရှိရင်ဒီအခြေခံအပြင်သူကဘာရှိမလဲ File Home Insert Design Transition Animation Slideshow Review View ဆိုပြီးတော့အခုရှိနေလဲ၄ခု၈ခု9ခုရှိတယ်ပါနော်ဒီ9ခုကိုရှင်းပြရတယ်ဒီ Microsoft PowerPoint အသုံးပြုပုံပြီးတော့မှာဖြစ်ပါတယ်ဒီနေ့ကတော့ဟုတ်ပြီကျွန်တော်ဒီ file နဲ့ home key ဆိုတာလေးအနည်းငယ်လေးပေါ့အနည်းငယ်လေး home key ဆိုတာလေးအနည်းငယ်ရှင်းပြသွားမယ်ဟုတ်ပြီပထမဆုံးအနေနဲ့တော့ home ကိုသွားမယ် home ကိုဝင်လိုက်မယ် home ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်နောက်ဆုံးအနေနဲ့ဘာကိုရှင်းပြကြံလဲဆိုလို့ရှိရင်ဒီနေရာမှာဟုတ်ပြီ click to add title ဒီနေရာကမိမိကခေါင်းစဉ်တွေရေးချင်တယ်ဆိုလို့ရှိရင်ခေါင်းစဉ်တွေတက်မယ်ဆိုလို့ရှိရင် PowerPoint ခေါင်းစဉ်တက်မယ်ဆိုရင်ဒီနားကိုတက်ရမယ်ဒီနားကိုရေးလိုက်မယ်ဟိုမှာ Microsoft PowerPoint tutorial tutorial 1ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ခေါင်းစဉ်ရောက်သွားပြီပါနော်ခေါင်းစဉ်ကိုဒါဆိုရင်ခေါင်းစဉ်တက်တာပါအောက်ကကျ click to add title ဒါကတော့အသေးနဲ့ရေးရပါ title ဒါ title လို့ပြောတာပါလေဒီအပေါ်ကအကြီးတစ်ခုရေးပြီးသွားပြီဆိုရင်အောက်ကဒီခေါင်းစဉ်ရဲ့အောက်ကမိမိကြိုက်နေတဲ့သလိုရေးလို့ရတယ်နော်ကြိုက်နေတဲ့သလိုရေးမယ်ကြိုက်နေတဲ့သလိုရေးလိုက်မယ်ဒီခေါင်းစဉ်ကိုဒီဘက်ထိရွှေ့လို့ရတယ်နော်ထပ်ကိုရွှေ့လိုက်မယ်ဘက် click လေးကိုနှိပ်ပြီးတော့ left click လေးကိုနှိပ်ပြီးတော့ဒီမောင်းနေဆိုလို့ရှိရင်ဘိန်းလေးကိုလှည့်လိုက်မယ်မောင်းမဟုတ်ဘူးဆိုလို့ရှိရင်တော့ဒီဗရက်နေညာဘက် click လေးကိုရွှေ့လိုက်အောင်ပါပဲဟုတ်ပြီနော်အဲဆိုရင်ဒီနေရာမှာမိမိတို့ကြီးသေးလေဒီတိုင်းလှုပ်လို့ရတယ်နော်ကြီးသေးလေအဆင်ပြေလို့လှုပ်လို့ရတယ်ဟုတ်ပြီဒါကခေါင်းစဉ်တက်တာပါဒီအောက်ကအဆင်ပြေလို့မိမိကြိုက်နေတတ်တဲ့စာသားတွေကိုရေးထည့်လိုက်မယ်ရိုက်ထည့်လိုက်မယ်နော်အဲ့ဒါလည်းပြီးပြီဆိုလို့ရှိရင်ဒါကတော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်တစ်ခုဒီစာသားတွေကိုချိန်နေလေးပေါ့ဒီဘက်ဒီအကန့်လေးပေါ့ font ဆိုတဲ့ဟာအကန့်လေးကိုဒီနေ့ကျွန်တော်ရှင်းပြသွားပေးမယ် font ဆိုတဲ့အကန့်လေးက font ဆိုတဲ့အကန့်လေးကိုပထမဆုံးရှင်းပြသွားပေးမယ် font ဆိုတဲ့အကန့်လေးမှာဒီမှာအခုရိုက်ထားတာက Library Headings ပေါ့
ဒါ font size ပေါ့ font size က library heading မှာအဲ့ဒါမှမကြိုက်ဘူးမိက font size ပြောင်းချင်တယ်ဆိုလို့ရှိရင် control A select all ပေးလိုက်မယ်ပြီးပြီဆိုလို့ရှိရင်ဒီမှာ font size ကိုမိမိကြိုက်နေတဲ့ဟာရွေးလိုက်မယ်ဟုတ်ပြီကျွန်တော်အင်္ဂလိပ်စာဖြစ်တော့ Thai New Roman ပေါ့မိတ်ဆွေကမြန်မာစာရေးမယ်ဆိုရင်မြန်မာစာ font ပြောင်းလိုက်အောင်ပါပေါ့မြန်မာစာ font လေးပြောင်းလိုက်မယ်မိမိကြိုက်နေတဲ့ဟာစောကြီး Unicode ဆို Unicode ပြောင်းလိုက်အောင်ပါပဲဟုတ်ပြီဒီယောက်ကဒါဆိုလို့ရှိရင်ဒါတော့ font size ပေါ့နေဘယ်လောက်လဲ20လား30လား40လားပေါ့နော်ဟုတ်ပြီထားလိုက်မယ်ဒီမိချန်နေတဲ့လို့ပြောင်းမယ်ပြောင်းပြီးသွားပြီဆိုလို့ရှိရင်ဒါဆိုရင်ဒီနောက်ကပြီးသွားပြီအောက်ကဟာလေးဒါက B ကတော့ bow ပေါ့ဒီ bow ကိုမနှိပ်ချက်ဘူးဆိုလို့ရှိရင်လည်း control B နဲ့နှိပ်လိုက်လို့ shortcut key ကို control B ပေါ့ဟုတ်ပြီဒီ bow ကိုဘယ်လိုလဲဆိုလို့ရှိရင်ဒီမှာဆလာပြီးပြီးတော့ bow နှိပ်လိုက်မယ်မိလာဒီဥစ္စာမဲသွားပြီထင်ရှားသွားပြီနော် bow ပြီးဒီဥစ္စာကျတော့ L က Italy ဟုတ်ပြီအတန်တော်လေးမှားသွားရင် sorry ပါ utilizes the slab text ကိုရဒီကို slab ပေးထားတဲ့စလုံးတွေကိုဆောင်းတာပါလေဆောင်းလေးဖြစ်အောင်လုပ်တာပေါ့ဟုတ်ပြီအဲ့ဒါဆိုလို့ရင်ဒါလေးတစ်ချက်လုပ်ကြည့်မယ်ဟုတ်ပြီဒီမှာဆောင်းလေးဖြစ်သွားပြီနော်ဆောင်းလေးဖြစ်သွားပြီနောက်တစ်ခုကဒီဘက်ကကျတော့ U နဲ့စတာပါလေ underline is the slab text ကိုရဲ့ရေးထားတဲ့ slab ပေးထားတဲ့ဟာတွေကို underline မြင်ထားတာပေါ့လေအောက်ကနေမြင်ထားလိုက်တာကို underline ဟုတ်ပြီနော်နောက်တစ်ခုကကျတော့ ds ကဘာပြောလဲဆိုရင်အဲ့ဒါကိုပြီးဒါလေးကို select all ပေးလိုက်မယ်နော် select ပြီးတော့ s ကဘာပြောလဲ text shadow s က text shadow ကိုပြောတာနော် s က shadow เนาะမှတ်ထားမယ်နော် s ဆိုတာက shadow ဟုတ်ပြီ shadow ဆိုတာဘာလဲဆိုရင်ပုံရိပ်လေးတွေထည့်တာဟုတ်ပြီပုံရိပ်ဒီအရေးကလေးထည့်လိုက်ပါဟုတ်ပြီဒါဆိုလို့ရှိရင်ဒီအရေးကလေးဖြစ်သွားပြီနော်အရေးကလေး sorry အရေးကလေးထည့်မယ်နော်ဒါဆိုလို့ရှိရင်အရေးကလေးတွေမပေါ်နေပြီနော်အရေးကလေးထည့်လိုက်တယ်ဟုတ်ပြီနောက်တစ်ခုကျတော့ ABC ကဘာလဲဆိုရင် strict through ဆိုတာကဒီစာသားပေါ်ကဒုချောင်းလေးလောမြင်ထားလိုက်တာပေါ့ဆိုလိုတော့ဒီမှားလိုင်းကအမှားတာတို့ဒီအလေတက်တဲ့နဲ့မြင်တတ်သွားမယ်တဲ့ဒီမြင်ချောင်းလေးကအဲ့ဒါဘာလဲဆိုကိုကမှားတဲ့အရာတို့ဘာတို့ပေါ့ကိုစာရေးတဲ့အခါမှာဒီဥစ္စာလေးကိုအမှားရလေးပါလေးပြချင်တယ်ဘာညာဆိုလို့ရှိရင်ဒါလေးကို ABC ဆိုတဲ့သူ့လေးကိုသုံးလိုက်အောင်ပါပဲဟုတ်ပြီအဲ့ဒါလေးကိုနှိပ်ကြည့်လိုက်မယ်ဟောဒီမှာဒီလိုလေးဖြစ်သွားပြီဖြစ်သွားရင်เนาะဒါလေးကိုပြန်ထွက်ချင်တဲ့ solution လဲ control A ကိုနှိပ်ပြီးပြီဆိုရင်ဒီ ABC ဆိုတဲ့ strike through ဆိုတာလေးကိုပြန်ဖြုတ်လိုက်အောင်ပါပဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်တစ်ခုဒီဘက်ကじゃ A free ရပါလေ character spacing ဒါက character spacing very tight ကွက်လုံးဝကိုဘယ်လိုပြောမလဲစုနေတာပေါ့ဒါ tight နည်းနည်းစုတာဒါ normal အခုကတော့ normal ပေါ့နော်ကိုကအကျဉ်းလုံးချင်လဲဆိုရင် loss very loss ဒီမှာအများကြီးဒီထက်မှာအများကြီးချိန်တာရွေးလို့ရသေးတယ်လုပ်လို့ရသေးတယ်เนาะပြီးကျွန်တော်တို့ normal ပဲထားမယ်ဒါကတော့အသုံးပြတာနည်းပါတယ်เนาะဟုတ်ပြီအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဒီတစ်ခုက AG ပေါ့ AG ကဘာကိုပြောရလဲဆိုရင် increase font size ပေါ့ increase font size ဆိုတာက increase မြင့်တင်တဲ့ font size ပေါ့ဒီရဲ့စလုံးတွေကိုကိုက font size ကြီးချင်တယ်ဆိုရင် increase font size ဆိုတာ AG လေးဆိုရAG လေးကိုနှိပ်လိုက်အောင်မယ်ဒါဆိုလို့ရှိရင် A သေးရပါလဲဆို discrete font size ပေါ့ discrete font size ဆိုတာ font size ကိုသေးတာဟုတ်ပြီတခါတည်းဒီနားမှာတခါတည်းတော့ပြောင်းရမလို့တော့ပဲねဒီ AG သေးကနေတခါတည်းပြောင်းလိုက်လို့ရတယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါပြီးပြီဆိုရင်ဒီဥစ္စာ A ဆိုတာဗါလဲ clear all formatting ကိုရေးထားတဲ့ဟာတွေကိုပြတဲ့ဟာတွေကို format လုပ်ထားတဲ့ဟာတွေအကုန်လုံး clear ပြန်လုပ်လိုက်တာဟုတ်ဥပမာတခုကိုကဒါကဘယ်နေရာမှာသုံးဝင်လဲဆိုရင်ကိုကစာဖိုင်တွေinternet ကနေတခါတော့ copy ယူပြီးတော့
pass လုပ်မယ်ဆိုလို့ရှိရင် copy ယူတဲ့အခါမှာတချို့ဟာတွေကျတော့ color တွေတို့မလိုအပ်တဲ့ဟာတွေအများကြီးပါလာတယ်အဲ့ဒါဆိုရင် select all ပြီးပြီးတော့ဒီ clear all ကိုနှိပ်လိုက်အောင်မယ်ခက်ပြက်ကလေးနဲ့ clear all ကိုနှိပ်လိုက်တာနဲ့သူကနဘေးကမလိုအပ်တဲ့ဟာတွေအကုန်ဖြတ်ပေးလိမ့်မယ်ဒီမှာဆိုလို့ရှိရင်လည်းပုံမှန် site တဲ့ပြန်ရောက်သွားပါတော့เนาะပုံမှန် site တဲ့ပြန်ရောက်သွားတယ်အဲ့ဒါကိုအဲ့လိုပုံမှန် site တဲ့ပြန်ရောက်ချင်တယ်ဆိုလို့ရှိရင် clear all formatting ကိုနှိပ်လိုက်အောင်ပါပဲဟုတ်ပြီဒါဆိုလို့ရှိရင်ဒီတစ်ခွက်ကဒီတစ်ခွက်ကပြီးဒီအောက်ကဂျန်နေနော် e နှလုံးနဲ့ဒါပါလဲဆိုရင် chain case ပေါ့ chain case ဆိုတာဘာပြောလဲဆိုရင် chain case ဆိုတာဟိုမှာ sorry ဒီမှာ a နှလုံးနဲ့ပြထားတာ sentence case ခေါ် sentence ပုံစံပါ sentence ပုံစံဘာပြောလဲဆိုရင်ရှေ့စလုံးကအကြီးဖြစ်မယ်နောက်စလုံးတွေကအသေးဖြစ်မယ်ဒီလိုပုံစံမျိုးပေါ့ lower case ဆိုတာအားလုံးကအကုန်လုံးကအသေးစလုံးတွေနဲ့ကြီးပဲ upper case အကုန်လုံးကဗာလဲအကြီးစလုံးတွေနဲ့ကြီးတယ်ပဲ capital each word စလုံးတွေအားလုံးကဗာလဲအကြီးတွေကြီးတယ်capital each word စကလုံးတွေရဲ့ရှေ့ဆုံးကဗာလဲဟိုအကြီးစလုံးနဲ့ဖြစ်မယ်ပေါ့စကလုံးတွေဒီထက်မှာ Microsoft ဆိုတာတစ်လုံး PowerPoint ဆိုတာတစ်လုံး Tutorial ဆိုတာတစ်လုံးအဲ့ဒီစကလုံးသုံးလုံးကိုရှေ့ဆုံးလုံးတွေကအကြီးလေးနဲ့ဖြစ်ချင်တယ်ဆိုလို့ရှိရင် capital each word ကိုသုံးလိုက်အောင်လေအောက်ကကျတော့ okay case ပေါ့ဒါကတော့အသုံးပြုရနေပါတယ်เนาะဒါကတော့အသုံးပြုရနေတယ်အသုံးမပြုသလောက်ပဲဟုတ်ပြီအဲ့ဒါမှာတော့ဒီ capitalize each word ဆိုတာကတော့ခုနကပြောသလိုပဲစကလုံးတစ်လုံးရဲ့ရှေ့လုံးရဲ့ capital letter နဲ့ထားတာ upper case ကတော့အကုန်လုံးအကြီးစကလုံးနဲ့ထားတာ lower case ကငယ်စလုံးနဲ့ထားတာ silent case ကတော့အင်္ဂလိပ်စာနဲ့ရေးသလိုပဲရှေ့ဆုံးတစ်လုံးတစ်ခုပဲအကြီးစလုံးဖြစ်လိမ့်မယ်ဟုတ်ပြီဒါကတော့မိမိရဲ့ရေးတဲ့ဟာတွေစာဖိုင်တွေများပြီးဟုတ်ပြီတစ်ခုချင်းပြန်ပြောင်းရမယ်ဆိုလို့ရှိရင်ပြောင်းစရာမလိုဘူးဒီဘက်က a နှလုံးနဲ့က chain case လို့ခေါ်တဲ့ a နှလုံးကိုနှိပ်လိုက်အောင်မယ်နှိပ်ပြီးတော့ outside မြ a နှလုံးရဲ့ outside down မြလေးကိုဒီနှိပ်လိုက်တာနဲ့ဒါလေးတွေပေါ်လာမယ်ပေါ်လာပြီးဒီလေးကိုနှိပ်လိုက်အောင်မယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီနေ့ဒီတစ်ခွက်ပြီးသွားပြီဒီခွက်ပြီးသွားပြီဟောတခြားနေများနေလိမ့်မယ်ဟုတ်ပြီနောက်တစ်ခုအနေနဲ့ဒီဟို slide တွေကနောက်တစ် slide ဒီ slide ပြီးသွားပြီနောက် slide တွေပြန်လိုချင်တယ်ဆိုလို့ရှိရင်ဒီမှာ new slide ဆိုတာနှိပ်လိုက်အောင်မယ်ဒီမှာပေါ်လာပြီเนาะအဲ့လိုမှမဟုတ်ဘူး new slide အဲ့လိုမှမနှိပ်ချင်ဘူးဆိုလို့ရှိရင်လည်းမိမိရဲ့ဒီ mouse ကနေ right click ကိုနှိပ်မယ်နှိပ်ပြီးဆိုလို့ရှိရင်ဒီမှာပေါ်လာလိမ့်မယ် new slide ကိုနှိပ်လိုက်အောင်မယ်เนาะအဲ့ဒါဆိုလို့ရှိရင်ဒါ slide တွေပေါ်တာပေါ့ slide တွေပေါ်တာပြီးနောက်နေ့ကျမှ tutorial ဒီနေ့ကတော့ဒီလောက်ဆိုလို့ရှိရင်အဆင်ပြေသွားပြီပေါ့เนาะနောက်နေ့ကျမှဘယ်လိုတွေနောက်ထပ်ဆက်လုပ်ပြအောင်လဲဆိုတာကိုနောက်နေ့ကျမှနောက် tutorial number 2မှာဆက်ပြီးကြည့်ပေးဖို့ကျွန်တော်တောင်းဆိုပါရစေဟိုအားလုံးပိတ်မယ်ဆိုလို့ရှိရင်တော့ file ထဲကိုသွားမယ် file ထဲကိုသွားပြီးတော့မိမိက save file save ဆိုတော့နှိပ်မလား save as ကိုနှိပ်မလားဒီနှစ်ခုက save ရမယ့်ဟာတွေပေါ့နော်ဟုတ်ပြီချင်း save as ဆိုလို့ရှိရင်ပထမဆုံး save ကိုရွေးလိုက်မယ် save ကိုရွေးပြီးဆိုလို့ရှိရင် तू ကမေးမယ်ဘာနဲ့ save ချင်တာလဲဘာနဲ့ save ချင်တာလဲဒီမှာ PowerPoint presentation save ဒီထဲမှာ PDF နဲ့ save ချင်တာလားအဓိကတော့ဒီမှာမှတ်ထားမှာအများကြီးပါတယ်အဲ့အများကြီးထဲမှာ PDF နဲ့ save ချင်တာလားရိုးရိုးဒီလို Microsoft နဲ့ပဲ save ပါလားမေးမယ်နော်ဟုတ်ပြီ PDF file နဲ့ save မယ်ဆိုရင်တော့နောက်တစ်ခါ edit လုပ်လို့မရတော့ဘူးပေါ့နော်ကိုကအကုန်ပြီးပြီ document တွေကုန်ပြီးသွားပြီရှင်းတာတွေကုန်ပြီးသွားပြီဆိုရင်တော့ PDF file နဲ့ save လုပ်လည်းရတယ်အဲ့လိုမှမ save ချင်ဘူးဆိုရင်တော့ဒီတိုင်းရိုးရိုးလေး save ဆိုလေးနှိပ်ပြီးတော့ save လိုက်အောင်လည်းရတယ်နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်အလေးကို save လိုက်မယ် desktop ပေါ်ပဲ save ထားလိုက်မယ်နော်ဒီနေ့ tutorial 1ကဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဒီ brand လေးကမိတ်ဆွေတို့တဲ့စုံတရားအကျိုးကျေးဇူးရှိမယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notify လေးကိုနှိပ်ပေးဖို့ကျွန်တော်တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်